ဘဝရဲ့နောက်ဆုံးအချိန်အထိမော်စရာအင်ကြီးကိုဝစ်ဆင်သွားခဲ့တဲ့တခိတခါမင်းသားကြီးပရိသတ်များအားလုံးပဲမင်္ဂလာပါရှင် Crazy Ann ကနေပြီးတော့ပြန်လည်ကြေဆွလိုက်ပါတယ်တရုတ်တရေကားတွေကိုမှနှစ်သက်ဆွဲလန်းကြတဲ့ပရိသတ်ကြီးအနေနဲ့1980ကျော်ကာလလောက်ကနာမည်ကြီးခဲ့တဲ့ Mr. Van Vyas ကားတွေကိုဒီကနေ့တိုင်ပြန်လည်ခန်းစားကြည့်ရှုကြရအောင်ပါအထူးသဖြင့်မော်စရာကြီးလမ်ချင်းရင်းနဲ့တရုတ်တရေမှချချောလေးတွေရဲ့အားပြိုင်မှုတွေသူတပည့်တွေတလဲလို့တဲ့မြောက်ကိုအမြဲခံရပေမဲ့နောက်ဆုံးမှာသူ့မော်အစွမ်းနဲ့ပဲအနိုင်ယူနိုင်ခဲ့ပုံတွေကသူခေတ်သူအခါကအာရှတခွင်ဟိုလေးတကြော်ဖြစ်ခဲ့တဲ့အထိအောင်မြင်မှုရရှိခဲ့ပါတယ်။လင်ချင်းရင်ကအကွယ်လွန်သွားတာကြာမြင့်ခဲ့ပြီဖြစ်ပေမဲ့လည်းသူရိုက်ကူးခဲ့တဲ့တရေကားများကဆယ်စုနှစ်သုံးခုခန့်ထိကြာမြင့်ခဲ့သည့်တိုင်ရိုးမသွားဘဲနဲ့ကောင်းမြဲကောင်းနေစေဖြစ်ပါတယ်။လင်ချင်းရင်ကိုဟောင်ကောင်ကျွန်းမှာရှိတဲ့လန်ကာဘွန်လို့ခေါ်တဲ့အရက်မှာ1952ခုနှစ်ဒီဇင်ဘာလ28ရက်တရုတ်အယူအရနဂါးနှစ်မှာမွေးဖွားခဲ့ပါတယ်။သူမိဘတွေကတော့တရုတ်ပြည်မှကြီးရှန်ဟိုင်းမြို့ကနေပြောင်းရွှေ့လာတာဖြစ်ပြီးတော့လင်ချင်းရင်ကသာသမီ6ယောက်နဲ့မှ3ယောက်မြောက်သားဖြစ်ပါတယ်။သူရဲ့မိဘတွေကအစားအသောက်ရောင်းခဲ့ပြီးတော့ဆင်းရဲပါတယ်။နှစ်ယောက်စလုံးကလည်းစားလည်းမတက်ကြပါဘူး။ဒါကြောင့်အသေးစားရှင်စားလေးတက်စေခြင်းနဲ့လင်ချင်းရင်ကိုမိဘတွေကဟောင်ကောင်မှာရှိတဲ့ Ronnie Association မူလာရန်ကျောင်းကိုပို့ပေးခဲ့ကြပေမဲ့လည်းစာမေးပွဲနှစ်နှစ်စတိုက်ကြပြီးတဲ့နောက်မှာတော့ကျောင်းထွက်ခဲ့ရပါတယ်။နောက်တော့သူ့အဖေကပီကင်းအော်ပရာစတိုင်ကပြမှုကိုသင်ကြားနိုင်ဖို့အတွက်ချွန်ချွန်လို့ခေါ်တဲ့ဇက်အဖွဲ့စီကိုသူ့ကိုအံ့နိုင်လိုက်ပါတယ်။လင်ချင်းရင်ရဲ့ခန္ဓာကိုယ်အချိုးအစားနဲ့ဖျော်ဖြေမှုကြောင့်မိန်းကလေးနေရကဝင်ရောက်ကပြဖို့အတွက်သင်ကြားပေးခြင်းခံခဲ့ရပါတယ်။ဒါပေမဲ့သူကစကားနာမထောင်တဲ့ကလေးတယောက်ဖြစ်တယ်လို့ဇက်စီယာစီကမကြာခဏအတိုင်တော်ခံခဲ့ရပါသေးတယ်။နေဝက်လောက်သင်ကြားပြီးတဲ့နောက်မှာတော့အများပြည်သူရှေ့မှာကားပြဖြော်ပြဖို့သူရွေးချယ်ခံရပြီးတော့ပထမဆုံးကားပြခွင့်ရခဲ့တဲ့ပြဆက်နာမည်ကတော့သဲထောင်ပြူလို့အမည်ရတဲ့ပြဆက်ဖြစ်ပါတယ်ပီကင်းအော်ပရာလောကမှာ9နှစ်လောက်ကျန်နေခဲ့ပေမဲ့ပီကင်းအော်ပရာကိုလူချိန်နေလာပြီဆိုတာသူကသတိထားမိသွားတာကြောင့်ရုပ်ရှင်လုပ်ငန်းစီခြေဦးလဲခဲ့ပါတယ်သူသက်18နှစ်အရွယ်မှာတော့Shaw Brothers Trio မှာ Stan Theo ဆောင်ရင်းနဲ့ကိုခန့်ပညာနည်းပြအဖြစ်စတင်အသက်မွေးခဲ့ပါတယ်။ Shaw Brother ရောက်တော့လေသူ့ရဲ့ခန္ဓာကိုယ်အချိုးအစကြောင့်အမျိုးသမီးနေရာကနေတခါတလေဝင်ပြီးတော့တရုတ်ဆောင်ပေးခဲ့ရပါတယ်။သူ့ရဲ့ဘဝမှာမမေ့ရနိုင်စရာအခိုက်အတန့်တွေကတခုကတော့နာမည်ကျော်တရုတ်ဆောင် Bruce Lee ရဲ့ကိုရေးလက်ထောက်ဖြစ်ခဲ့တာပါ။အဲ့ဒီအချိန်မှာသူ့အသက်က19နှစ်ပဲရှိပါသေးတယ်။လမ်ချင်းရင်အတွက် Bruce Lee နဲ့လက်တွဲခွင့်ရပြီးတဲ့နောက်ကိုရီးလက်ထောက်တင်မကပဲနဲ့တွဲဖက်အရှင်ပညာရှင်တွေနဲ့ Bruce Lee ရဲ့နာမည်ကြီးရုပ်ရှင်တွေမှာပါဝင်ခွင့်ရခဲ့ပါတယ်။အဲဒီတုန်းကသူဟာဒေါ်လာလေးထွက်လွှဲတာမို့မကြာခဏရံပွဲတွေမှာပါဝင်လေးရှိတာပါ။ Bruce Lee ရဲ့ The Big Boss ရုပ်ရှင်ရိုက်နေတုန်းမှာရံပွဲတစ်ခုကြောင့်ရဲဖန်ခံလိုက်ရတဲ့အတွက် Bruce Lee ကိုယ်တိုင်ရင်စခန်းကနေအာမခံနဲ့သူ့ကိုထုတ်လာခဲ့ရပူပါတယ်။ Bruce Lee နဲ့လမ်ချင်းရင်ကြားရဲကဆက်ဆံရေးကခိုင်မာလာခဲ့ပါတယ်။ဒါကြောင့်လမ်ချင်းရင်ရဲ့အချိန်ဝါတက်လာခဲ့ပါတယ်။ဒါပေမဲ့ဂျာရီဟာဘရုစ်လီသိဆုံးပြီးတဲ့နောက်မှာမြ мян ဆန်ဆန်ပြောင်းလဲကုန်ပြီးတော့လမ်ချင်းရင်ကိုလည်းလမ်းပြောက်သွားခဲ့ပြန်ပါတယ်။သူတို့ကဖက်တီမင်းသားလို့ခေါ်တဲ့ဟောင်ကောင်ရုပ်ရှင်မင်းသားဆူမိုဟွန်ရဲ့စတန်ဒပ်ဖွဲ့မှာလမ်ချင်းရင်ပူးပေါင်းပါဝင်ခဲ့ပြီးတော့နာမည်ရလာသလို1982ခုနှစ်မှာတော့လမ်ချင်းရင်ကဟောင်ကောင်ဖလင်အဝါဒ်ကို Action Director အနေနဲ့ရခဲ့ပါတယ်။သူဟာ1985ခုနှစ်အထိတရုတ်ဆောင်အဖြစ်နာမည်သိပ်မကြီးသေးပါဘူး။ဆိုလိုတာကတော့သူတို့အားလုံးသိကြတဲ့ဖုတ်တရေက Mr. Van Van ရောက်မထွက်ခင်ကအချိန်ကာလကိုပြောချင်တာပါ။အဲဒီစကားလေးထွက်လာရောလမ်ချင်းရင်ကကဘာတလောတရုတ်ဆောင်ဖြစ်ကိုနာမည်ကြီးလာခဲ့ပြီးတော့စုတတော်များအတွက်လည်းအမည်စင်းတင်သွင်းခံရတဲ့သူဖြစ်လာပါတယ်။ဒါအိုနက်ဆီယာတနည်းအားဖြင့်မော်ဆီယာအဖြစ်သူ့ရဲ့ character ကပရိသတ်ရဲ့အကြောင်းမှာရှင်းပန်းစားခဲ့ပါတယ်။သူ့ရဲ့တည်ငြိမ်တဲ့ဟန်မျက်လုံးမျက်ခုံကစားပြီးတရုတ်ဆောင်တဲ့ဟန်နဲ့အတူဒါအိုနက်ဆီယာဝတ်ဆောင်တဲ့သူ့ပုံစံကပရိသတ်ကိုစဲမွှဲဖို့ဖြစ်လာပါတယ်။ Mr. Van Bayer ရုပ်ရှင်ထွက်ပြီးတော့သိမကြခင်မှာပဲ Golden Harvest ရုပ်ရှင် company ကအင်္ဂလိပ် version နဲ့ပြန်ရိုက်ဖို့ကံလန်းခဲ့ဘူးဒီပေမဲ့ဘာသာစကားအခက်အခဲကြောင့်မရိုက်ဖြစ်လိုက်ပါဘူး။နောက်ပိုင်းနှစ်တွေမှာတော့သူတို့အားလုံးသိကြတဲ့ခုံဆော့တရေကားတွေဖြစ်တဲ့ Mr. Vampire 2, Mr. Vampire 3, The Gorin Director လို့တဲ့ Vampire and Vampire, မ
Magic God အပါအဝင်နာမည်ကြီးရုပ်ရှင်ဇာတ်ကားတွေကိုရိုက်ကူးခဲ့ပါတယ်။နောက်ပြီးတော့သူရဲ့ကွဲထွက်တဲ့တာမန်ဇာတ်ကောင်ပုံစံနဲ့ဇာတ်ကားတွေရိုက်ကူးခဲ့သေးတယ်လို့အဲဒီဇာတ်ကားတွေမှာလည်းသူကကွန်ဖူကောင်းတယ်လို့တရုတ်ဆောင်ကောင်းတယ်ဆိုတာကိုလည်းဖျားသနိုင်ခဲ့ပါတယ်။မော်ဆီယံဇေယုတ်ကိုခုံမင်းတဲ့သူကခုံဆော့ခုံဆော့တရေရုပ်ရှင်တွေအတွက်ဘတ်ဂျက်နဲ့ပါလာပြီမဲ့လေဆက်လက်ပြီးတော့ဒါဝိုနဲ့ဆရာအဖြစ်တရုပ်ဆောင်ခဲ့သေးတာပါသူနဲ့ဒါဝိုနဲ့ဆရာပုံစံကခွဲမရအောင်လမိုင်းကိုက်ခဲ့ပြီးတော့လမ်ချင်းရင်ကအဲဒီဇက်ကောင်အပေါ်လဲတယောစီရှိပုံရပါတယ်1995ခုနှစ်အတွင်းဟောင်ကောင်ရုပ်ရှင်လုပ်ငန်းကျဆင်းနေပေမဲ့လည်း ATV က Vampire Expert ရုပ်ရှင်အတွက်ဟောင်ကောင်ဒေါ်လာတန်းနဲ့ချီရဲ့အနုပညာကြီးနဲ့ဂန်လန်ခဲ့တယ်လို့သူကလည်းလက်ခံခဲ့ပြီးတော့ချောင်းမော်ဆီယာဖြစ်ပေါင်းဝင်ရိုက်ကူးခဲ့ပါတယ်။ Vampire Expert ဇလန်တွဲအောင်မြင်ပြီးတဲ့နောက်ဒုတိယဇလန်တွဲကိုဆက်လက်ရိုက်ကူးခဲ့ရပြီးတော့အဲဒီဇလန်တွဲကလည်းတရုတ်ပြည်မှကြီးဟောင်ကောင်နဲ့ထိုင်ဝမ်ကချစ်ရှုသူတွေကိုတဟုန်တိုးတိုးတက်ခဲ့တဲ့အထိအောင်မြင်ခဲ့တာဖြစ်ပါတယ်။ဇလန်တွဲရီနဲ့အောင်မြင်လာခဲ့တဲ့သူကနောက်ထပ်ဇလန်တွဲတစ်ခုကိုလက်မှတ်ထိုးပြီးတော့ပါဝင်ခဲ့တယ်လို့ Amon Art 13ဆိုတဲ့ရုပ်ရှင်မှလည်းပါဝင်ခဲ့ပါတယ်။ဒါပေမဲ့ဒီဇာတ်ကပရိသတ်တွေအတွက်ဝန်ထမ်းချင်းရတော့ပဲပြီးနိုင်တော့တာပါ။ဒါကြောင့်လဲဆိုတော့လမ်ချင်းရဲ့တရှိပုံရိပ်ကိုဒီဇာတ်ကမှနောက်ဆုံးမြင်ရတာမလို့ပဲဖြစ်ပါတယ်။1996ခုနှစ်မှာတော့ Vampire Expert ဇလန်တွဲကိုတတိယအကြိမ်ပြန်ထုတ်ဖို့အစီအစဉ်နေတဲ့ကာလမှာသူရဲ့ကျမကြီးကခဏရက်ခဲ့ရပါတယ်။ဒါကြောင့်လဲဆိုတော့သူရဲ့ကျမကြီးကနှစ်ရှည်လာများအရက်ကိုအလွန်မင်းတောက်ခဲ့တဲ့ဒဏ်ရီကြောင့်ကင်ဆာရောဂါဆွဲကနေတာဖြစ်တယ်။1998ခုနှစ်မှာသူကစစ်ဆေးမှုခံယူပြီးတော့ဆေးစစ်တဲ့တင်ထွက်ပြီးတဲ့နောက်မှာတော့သူ့မှာအသေးကင်ဆာခံစားနေရတဲ့အကြောင်းကိုလူတွေသိသွားခဲ့ပါတယ်။ဒါပေမဲ့သူကဇေယုံတက်ကူတာဖို့ငင်းဆန်ခဲ့ပြီးတော့သူ့ကိုဖုန်းဆက်ပြီးတင်ပေးကြတဲ့မိတ်ဆွေတွေကိုလည်းကောလာဟာလာတွေမယုံကြဖို့သူကနားချသေးတာပါ။သူ့ရဲ့မိသားစုတွေကိုတောင်းမှသူ့ရဲ့ကျမကြီးအခြေအနေကိုမပြောပေမဲ့သူ့ရဲ့အနီးကပ်မိတ်ဆွေတွေကတော့သူနေမကောင်းဖြစ်နေပြီဆိုတာကိုသတိထားမိခဲ့ကြပါတယ်။သူမသေးခင်နှစ်ဖက်အလိုမှာတော့အမအိမ်ကိုပြောင်းနေကြတာဖြစ်ပါတယ်။အိမ်ပြောင်းသွားပြီးတဲ့နောက်သူ့ရဲ့သားသမီးတွေမိဆွေတွေကိုလည်းအဆက်အသွယ်ဖျက်ထားတာကြောင့်သူဘလို့အခြေအနေရှိတယ်ဆိုတာကိုမသိခဲ့ရပါဘူး။1998ခုနှစ်နိုဝင်ဘာလမှာတော့သူ့ရဲ့ကျန်းမာရေးအခြေအနေကတော်တော်လေးကိုဆိုးရွားသွားပါတယ်။အသေးကင်ဆာရောဂါကသူ့ကိုအနိုင်ယူသွားခဲ့ပြီးတော့လူလဲသတိရတစ်ချက်မရတစ်ချက်ဖြစ်လာခဲ့ပါတယ်။ဒါကြောင့်မိသားစုတွေက Saint Teresa ဆေးရုံကိုပြောင်းရွှေ့ပြီးတော့သူတက်တာလို့တက်တာညာစူးစမ်းကြပါသေးတယ်။ဒါပေမဲ့ကျမရဲ့အခြေအနေကတဖြည်းဖြည်းဆိုးရွားလာခဲ့ပြီးတော့အသေးကင်ဆာရောဂါကနောက်ဆုံးအခြေအနေကိုရောက်လာခဲ့တာကြောင့်သူ့ဘဝနောက်ဆုံးအချိန်ကနီးကပ်လာခဲ့ပါတယ်။အဲဒီလိုအခြေအနေတွေကြောင့်1998ခုနှစ်နိုဝင်ဘာလ6ရက်ကနေ9ရက်ကိုကူးပြောင်းကာစမနက်ပိုင်း12နာရီခွဲအချိန်မှာခြေတို့ချလာစွာသောတရုတ်ဆောင်လမ်ချင်းရင်ကSaint Teresa ဆေးရုံမှာကွယ်လွန်အိမ်ဆရောက်ခဲ့ပါတယ်။သူကွယ်လွန်တော့သူ့အသက်က44နှစ်ပဲရှိပါသေးတယ်။လမ်ချင်းရင်ရဲ့နောက်ဆုံးဆန္ဒအရသူ့ရဲ့အတူပါကိုအချင်းချင်းချင်းပါခဲ့ပြီးတော့သူ့မိသားစုရဲ့သူ့ယင်းနေရဲ့မိတ်ဆွေတွေရဲ့သူ့ရဲ့ကျောင်းနေဘက်တငယ်ချင်းတွေရဲ့ကိုဖိတ်ချခဲ့ပြီးဗုဒ္ဓဘာသာထုံးတမ်းဆန္ဒနဲ့အတူအတူပါကိုချင်းပါခဲ့ပါတယ်။သူ့ရဲ့အကောင့်ထဲမှာတော့သူ့ရဲ့အမတ်တရားတစ်စိမ့်ဖြစ်တဲ့မော်ဆီယာဝိယုံရဲ့သူ့အချိန်ဆုံးမျက်မှန်ရဲ့ကိုထည့်ပေးလိုက်ပါတယ်။မမျော်လင့်မဲ့အရွယ်ကောင်းမှာလူလောကအောင်နှုတ်ဆက်ထွက်ခွာသွားတဲ့လမ်ချင်းရင်ကြောင့်ကဘာတဝမ်ကသူ့ရဲ့ဇာတ်ကားတွေကိုမလွတ်တမ်းအားပေးခဲ့တဲ့ပရိသတ်တွေကအထူးကြေကွဲဝမ်းနည်းခဲ့ရပါတယ်။တရုတ်တရေတွေကိုနှိမ်နင်းရမှာဟာတာဆန်ဆန်အကွက်ဆန်းတွေတုံးတက်တဲ့မော်ဆီယာကြီးလမ်ချင်းရင်ရဲ့တရုတ်ဆောင်မှုတွေကိုဂျေဘူးရဲသူတိုင်းချိန်နဲ့တက်ကြပြီးတော့သူ့ရဲ့မစ္စတာဗန်ပိုင်းယားကလည်းဒီကနေ့ထက်တိုင်းအောင်မြင်နေစေဖြစ်ပါရဲ့ရှင်။ဗီဒီယိုလေးအဆုံးထိလိုက်ပါကြည့်ရှုပေးတဲ့အတွက်လည်းအားလုံးကျေးဇူးတင်ပါတယ်။နောက်နေ့ရက်တင်ဆက်မှုတွေမှာလည်းပြန်လည်ပြီးတော့အဆုံးတွေ့ကြပါစို့။ Like and Share လေးနဲ့တော့အားပေးသွားကြပါအောင်ရှင်။